နေရှိလို့ပါပေါ့ဟုတ်ကဲ့ပါတင်တန်းကြီးတော့လောက်မှတောင်းပါမနက်ဖြန်နေရည်ည9နာရီခွင့်စန်နေတည်းတော့ပြိတ်တော့ဒါနဲ့မန်ဒေးတူဆက်တည်းအားရချင်တာဆိုလို့ရတယ်ဒေးလီကြီးကတော့တရက်2000တင်တန်းဆောင်ရမှာမဟုတ်ဘူးကိုတင်တန်းဆောင်ရမှာမဟုတ်ဘူးဟုတ်ဒါဆိုပါတော့လေကိုတော့တန်းစီးရတယ်ကမ္ဘာအကောင်ဆုံးသတင်းမီဒီယာတစ်ခုဖြစ်တဲ့ KF Media ပါ။ဒီဂျင်ရဲ့ထရိနာအင်တာဗျူးရှင်ကိုခေါ်ပေးလို့ရမှာလား။ဟုတ်ကဲ့ကျွန်တော်ကလက်ရှိဒီဂျင်ရဲ့ထရိနာမိုက်ခဲ့ပါ။ဟုတ်ကဲ့ပါကိုထိုင်မအောင်ဟဲ့ sorry ကိုပေါ့မလို့ကျော်ဒီမှာကို့ဖုန်းကဘာလေးလဲမသိဘူးကျသွားတယ်။ sorry ပါဗျာအလုပ်ကိုင်မကောင်းလို့မီယို iPhone 3ထည့်ပြီးတုံးနေရတယ်။ဖုန်းမှလည်းဝင်ပြီးမရဘူး sorry ကျော်ကိုတိတ်လေးကတ်တာထပ်ပြုတ်ကြနေအောင်မယ်ဘာလို့လာတွေ့နေစိတ်စိတ်စိတ်မကောင်ကျေးဇူးပါကတော့ဆင်ပြေပါ့။ဟုတ်ကဲ့ကောစားပြူနေတော့ကော။ဒါကြီးခြေရောကအခြေအနေနဲ့ကိုယ့်ရဲ့ရည်တည်မှုတွေကြောင့်ပြောကြပါလိမ့်မယ်။ခြေရောကအခြေအနေကတော့နိုင်နေနေပါပဲ။ကျွန်တော်လည်းရမ်းဝါကအခြေအနေလို့လားယောဂမှာဆင်ပြေလို့ရောကန်နေရတာ။ဆင်းတော့တော့ဆင်မပြေဘူးပေါ့ဗျာ။ဒီကတော့ကိုယ်ဆွေးမိလိုက်တဲ့ကစားသမားရဲ့ကိုကြောင့်ကောင်းသွားတယ်ပေါ့ဒီကဆရာဆရာကြောင့်တော့ဝင်ပိုင်းသွားတယ်အဲ့လိုမျိုးကြားရတဲ့ကားလေးကြပီတိဖြစ်တာပေါ့ဗျာအားလေးနေပဲစင်ပြေလို့ရုန်းကန်ရတာပေါ့ပီတိစာအားရှိပေါ့ဗျာလိုပါပဲဟုတ်ကဲ့အခုရဲ့စာဝင်နေတဲ့သူလက်ရှိဘော်ဒီဆွဲချာပေါ်မှာအားအချိန်နဲ့မရှိရတာကနောက်ပြီးရုန်းကန်ရှင်နေရောအဆင်ပြေရတာကပီတိစာအားရှိဆိုရင်လည်းစိတ်သက်ပုံကတော့ရတာပေါ့ဒါပေမဲ့လည်းခန္ဓာကိုယ်အားရှိကအာဟာရလူလေးလေပီတိစာနဲ့တော့မများတာအဲ့တော့လည်းသင်တော်ကကြီးမရောက်ဘူးမပန်းနေတာကျွန်တော်ဘယ်လိုက်ဆိုင်ရမှာဘယ်လိုက်ဆိုင်ရမှာတော့ဆောင်းလို့လည်းမဆင်းတော့ပြီးပြောက်ဘူးခဏဘူးလည်းကြည့်တော့ပုံစံပဲကြည့်တော့ဒီကတော့တော့ရုပ်ခန့်လေးကြောင့်လားရုပ်ခန့်လေးကြောင့်ဟုတ်ကဲ့ကိုလက်ရှိတနာဝင်ဘယ်လောက်ရလဲတက်ခပေးလို့ရမလားဘုံငွေကတော့တလောက်ကိုပုံမှန်ဘယ်လောက်လဲဆိုတော့ခုလိုလက်တွေလောက်ကန်ရတာဝမ်းတာပါတယ်စားတော့နင်းမွေးတွေကတော့အမဲဆုံးပါတယ်နော်အမဲသားတို့အရွက်ကြော်ပေါ့အရွက်ကြော်တွေလည်းပါတယ်နောက်ပြီးတော့ချင်းမောင်ရွက်ချင်းမောင်ရွက်ဆိုလည်းတော့ပုံစံလေးတွေလည်းအဲလိုတခြားချက်ထားအဓိကအကြိုက်ဆုံးကတော့ပုံစံပေါ့ဗျာပုံစံလည်းစားပါတယ်အဲလိုအမှန်ကန်ကိုကြိုက်တာပေါ့ခုလိုမျိုးပေါ့ဟုတ်ပါစားပါလေ။ဟာ၊ရားလိုက်လားပေါ့။အဲ့ဒါဒီအထဲနဲ့စားပါလား။အဲ့ဒါပေါ့
ကြည့်ပြရတယ်ဟိုပါတော့လည်းမစားတော့အမှန်ကလေးစားလဲစားနိုင်တယ်နော်ခဏကိုယ်လေးထွားတော့စားလဲစားနိုင်တယ်ဟုတ်ပါပေါ့ပါတယ်စားအရသာရှိပါမိန်လဲမိန်ပါတယ်သူ့ပါဦးသင်ပြပါတယ်သင်တန်းသာပါတယ်အခုရမိုင်းဒီမှာတက်ထားတဲ့လက်ကောက်ဝတ်ချင်နေတယ်တက်တိုင်းလား